ရန်ကုန်တိုင်းဒေသကြီးတွန်တေးမြို့နယ်ခေါ်သူအုပ်စုကျောက်စရဲကုန်းကြေးရွာမှာတည်ရှိတဲ့အီဗာနေဇာတနာချင်းဂယုနာပရဟိတတင်းကိုနှစ်ထောင်တစ်ဆယ့်နှစ်ခုနှစ်ခန့်ကတည်ထောင်ခဲ့တာလို့သိရှိရပြီးမိဘမဲ့ကလေးငယ်များလေလွင်ကလေးငယ်များကိုနှွေးထွေးကျင်နာခြင်းများပေးနေတဲ့ကရာလေးတစ်ခုပဲဖြစ်ပါတယ် တကယ်ကိုမှတုံတင်ပြတာနေရနေရာလေးဖြစ်တယ်သူတို့အနေနဲ့လည်းပဲဒါဟိုတက်နိုင်တဲ့ဘက်ကနေလှုပ်ဆောင်နေရလေးလေတွေ့ရတဲ့အတွက်ကြောင့်ကျွန်တော်တို့စကားပြောကြည့်တဲ့အခါမှာသူတို့ဒီလိုမျိုးအကြောင်းဆောင်လေးတွေခလေးတွေနေတဲ့ဒဲခိုးဆောင်လေးတွေနားနေဆောင်လေးထမင်းစားဆောင်လေးတွေကိုသူတို့ပေါ့နော်တက်နိုင်တဲ့အင်အားနဲ့ပေါ့လှုပ်ဆောင်နေတော်ညာလေအလှူရှင်တွေလိုအပ်လျက်ရှိတယ်ဒီနေရာကလည်
Evaniza Tanajikuna, Brahida, Tene, Moisakan to Miapichare, Upine to Rene, Sani, Dor Nordilia Tonos, and Imon and Ua, Yakenti Town to Ripichare, Tecaroya Siaji, Uton Bonne, Tecaroya Siamaji, Dor Nunu Nainu, Covet Dia Lima, She's in Nausen, Koro Mujin Kaya Api, Yakenia Hongani, Yakunia Tema, Natown Nasana Kunega, Weji Kakemiazo, Shinida Jagani, Pianchu Ditangera, Pibare. Tanajin, Kiuna, Kihalima, Shire, Miba McLeod, Lualia Shire, Sau Mubo, no, Sau Mutu, Tamaria, Ishijem, Yama Kemni Limita Kani, Lurangu Yagabare, Tabi, Tamaru Dibono, we get we share by Yama Plaza, Poesiga, Nibio, Tamaruti, Pigere, Fabola Salini, Chitu Miani, Mamma Plaza, Promotion Area, Majukli, Yang Chagere, a Yang Chalu Yare, Murigo, Tamarua, Nibio Dibon, Luatiniari, Toya, Lurame, Sure, a season Lydia Shire, D season Lepimia, so we Edima Yashi Bono. Lurang, we should think quick camono, Aradi, Jamarua Dima, Jiminutria, Sani, Sidi, Gonjaudi, Jauri, Sashi Ebono, Sana Yakali, the Lurang, when Yaget the Lutme, Kali, Yaulis Ebono, Sadra, Jamar Tamita, Yasale, Lurang, when Yakevare. Ibo Maro, Nime or not, you know, Blue Biome, Jesu Dinez Gate, Piolo Yamazagashi, Tapijan of Piojin. Palo Lesson, Miolin, Mishido, General D. Tema, Young and General Twitters will let Pete Hajin. ကိုယ်ဆိုရင်ဒီမြန်မာဝီရှဲဟာဒီဒီနေ့အဖွဲ့လူရှင်ရဲ့ပေးတဲ့အတွက်ကျွန်တော်တို့ကျွေးတော့ခြေပြီဗျ။ဟောစံငါးသိန်းကျွန်တော်တို့ကျွေးခြေပြီ။အဲ့အတွက်ကျွန်တော်တို့ဟိုနှစ်ပတ်လောက်ကိုဖြတ်တန်းခွင့်ရအောင်ဗျ။ကျွန်တော်တို့ကပျော်စရာပြောမယ်ဆိုကျွန်တော်တို့ရဲ့ရှေ့တွားရမယ်ခြေလမ်းတွေကိုဒီအဖွဲ့ကကျွန်တော်တို့အတွက်လမ်းလျှောက်ပြီးကြိုတင်လျှောက်ပေးထားသလိုပဲ။ ကျွန်တော်တို့ဝီခဲဝီရှယ်ပရာဟိတာအဖွဲ့ဟာရင်တွင်းစကားတန်ကိုကြားသိလိုက်ရတဲ့အချိန်မှာတော့အေဗာနေဇာအဖွဲ့စည်းလေးကိုညားစွာကယူနာတက်မိကကလေးတွေရဲ့ဘဝကိုတစ်ဖက်တစ်လမ်းကနေမိမိတို့တက်နိုင်သလောက်ဖြည့်ဆည်းပေးရတဲ့အတွက်လဲဝမ်းသာပီတိဖြစ်နေမိပါတယ်။ ကလေးတွေကိုမြင်ရတဲ့အခါစိတ်မကောင်းတာလည်းဖြစ်သလိုကိုယ်ကိုယ်တိုင်လှူနိုင်တဲ့အတွက်လဲဝမ်းသာပါတယ်။နောက်ထပ်ဝီခဲဝီရှယ်ကလည်းအမြဲတမ်းလှူနိုင်ပြီးတော့ကိုယ်လည်းပါဝင်ခွင့်ရချင်ပါတယ်ရှင်။ ကျွန်တော်များမြန်မာပလာဇာရဲ့ဝီခဲဝီရှယ်ပရဟိတဖွဲ့စည်းဟာလူမှုအကျိုးပြုလုပ်ငန်းတွေကိုစဉ်ဆက်မပြတ်ဖြစ်ထွန်းအောင်မြင်အောင်ထမ်းဆောင်မယ်ဆိုတဲ့တန်တိတ်ထန်အတိုင်းတကယ်ကိုခက်ခဲတဲ့နေရာတွေကိုရှာဖွေပြီးမိမိတို့ရဲ့အတွေ့အကြုံတွေပေါ်မှာအခြေခံလို့အရောက်သွားပါဦးမယ်။ဤသို့အပေါင်းကျမ်းမာရှင်လန်းလို့ဘေးပေရာဝေးကွာကြပါစေ။ခမ်းမန်ဆုံးတွဲဖို့စံတပြုအပ်ပါတယ်။